ကျွန်တော်တို့ကကြင်ကြံနိုင်ပါတယ်အားထုတ်နိုင်ပါတယ်ဒါပေမဲ့တရားမှာတကုတ်ချိုးလို့ရတယ်ကျွန်တော်တို့ကအပြင်းရင်းနဲ့မလို့နိုင်ပါဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ကိုခံစည်းရတဲ့ဘုရားသခင်ကိုသူ့ရဲ့တပါးကြီးတို့သားတို့ဖြစ်တဲ့ယေရှုခရစ်တော်ဘုရားကိုကျွန်တော်တို့ကိုယ်ရည်ကိုယ်ရည်နဲ့ဒီလောကမှာဆင်းရဲရခြင်းဖြစ်ပါတယ်Thank you.